နေပေမှာဖယားတခင်ကနားလည်အောင်မလို့တိအောင်လို့တရေမှာယေရှုခရစ်တော်ကတောင်ပေါ်မှာသွားပြီးဆူတောင်းတဲ့ချိန်မှာမောရှေရဲ့အေလိယရဲ့ပေါ်လာအဲ့ဒီပေတရုလည်းအင်္ဂါရင်နဲ့ကြည့်လေမျက်စိလေးဖွင့်ကြည့်လေယေရှုရဲ့မောရှေအေလိယရဲ့လည်းတွေ့လေတွေ့အောင်အိုးကိုရောမောရှေဘုတ်တဲ့ဆောင်အေလိယဘုတ်တဲ့ဆောင်ကိုရောဘုတ်တဲ့ဆောင်ကျွန်တော်လုပ်ပေးပါစေတကယ်တော့ပေတရုကမောရှေမြင်ဘူးလို့လားသူမမွေးခင်နဲ့မိုးရှိရလုံခဲ့တော့နှစ်ပေါင်းပဏထောင်ပါလေမိုးရှိဆိုအလုံးမမြင်နော်ခမရရချမ်းသူကမိုးရှိပြီတော့မြင်ဘူးလိုက်လို့မျက်လုံးပွင့်လိုက်တာနဲ့မိုးရှိဖို့တဲတစားအေလိယကိုသူတွေ့ဘူးလားဖေလို့တွေ့အဲ့တော့ဓာတ်ပုံဝန်းရှိမလားအေလိယဒီရုပ်ဆိုဘယ်သူကသူတို့လာပြမလဲ Facebook ဒီဘာဒီမှာအေလိယအကောင့်ဆိုပြီးတော့ဖွင့်ထားမှာလားဘယ်သူကသိမလဲဘယ်သူကသိလဲအမေဖျားရခင်ပြင်ပြဘလို့နားလေလေဖျားရခင်နားလေစရာအချို့အိမ်မက်မက်တယ်တင်းအောင်နောက်နဲ့အရင်နားလေဖို့မကြိုးစားနဲ့ဝိညာဉ်တော်ကိုယ်တိုင်တင်းပြင်ပြပေးမှာ interpretation comes from god ပြင်ပြချက်ကဖျားရခင်စရာနေလာမှာဖြစ်တယ်လူရအောင်နောက်နဲ့နားလေအောင်ရမကြိုးစားဖျားရခင်ဝိညာဉ်တော်တင်းပြမယ်တင်းသိတင်းအแทးမှာသိဘာလို့ရမလဲဆိုတာသိဖျားရခင် body one in pain လေဆိုသိဖယားကဘာတွေချေလန်းလန်းစေချင်လဲဆိုတာကိုသိပေတရုတခါတဲ့အိုးအေလိယာနဲ့မောရှေတွေ့လိုက်တာနဲ့ယဉ်နီးတဲ့တငယ်ချင်းလိုလိုပဲသူ့အထဲမှာခံစားအချို့ဝိညာဉ်လူတွေလည်းတဲ့အထဲမှာတငယ်ချင်းလိုပဲခံစားကျမဘွားမှာရှိရဲ့အချို့မိတ်ဆွေတွေကျမဘွားတွေကိုဖယားပို့ပေးတယ်ကျမသူ့ရဲ့မျက်နှာကိုမြင်ကြတဲ့အနေနဲ့ကျမသိရဲ့သူကကျမအတွက်မိတ်ဆွေဖြစ်တယ်ကျမပြောမယ်ကျမတို့လူတွေနဲ့ပေါင်းတဲ့အခါအယံတတိထားအချို့တွေကမိတ်ဆွေလိုလိုနဲ့ယံသူဖြစ်နေယူရရှကာယုတ်တွေဖြစ်ကိုရောင်းစားမဲ့အဖွဲ့တွေဖြစ်အမေကျမမကြောက်လူနဲ့ကျမပေါင်းတဲ့အခါကျမမကြောက်ဘာကြောင့်မို့လို့ဆိုကျမဝိညာဉ်တော်ကိုယုံဝိညာဉ်တော်ကကျမအထဲမှာတည်စေကျမနားတော့မလဲသူဘာတွေလုပ်မှမဟုတ်လို့လဲတော့ကျမနားမလဲဒါပေမဲ့အထဲထဲမှာ spiritual sense ရှိရကျမတင်းလင်းဖရားခင်ပေးမယ်တဲ့တဲ့မသိတယ်အဲ့ဒီလူကတင်းတဲ့တငယ်ချင်းအကြာကြီးဖြစ်ခဲ့ဘူးသလိုပဲအမေတကယ်တော့တခါမှမတွေ့ဘူးဘယ်မှာဖြစ်ဘူးလားလေဒီလားတငယ်ချင်းဝိညာဉ်ရနေပေဘာဖြစ်လို့လဲဆိုဝိညာဉ်ရနေပေကအားလုံးဖြစ်ပြီဝိညာဉ်ရနေပေကအခုမှဖြစ်မှာမဟုတ် supernatural နေပေကအချိန်ဆိုမှရှိဆရာဂျောရှုအလည်းခဏခဏတင်ဆရာဂျောရှုတရားဟောချက်နားထောင်ဘူးတဲ့လူတွေတော့သိeternity ပဲရှိရဝိညာဉ်ရနေပေဆိုတာက time မရှိဘုရားကအစနဲ့အဆုံးဖြစ်တယ်အဲ့ဆိုဆုံးပြီးသွားပြီဒါပေမဲ့အခုလည်းအစဖြစ်ဘာဖြစ်လို့လဲဘုရားကနေတိုင်းနဲ့နေပေကဝိညာဉ်ရနေပေအချိန်ဆိုတာမရှိကျွန်တော်အချို့လူတွေကဝိညာဉ်ရနေပေမှာတင်းနဲ့တငယ်ချင်းဖြစ်ပြီးသူနဲ့သွားလာပြီး mission trip တွေအတူတူထွက်ပြီးအသင်းတော်တွေအတူတူတည်ဆောက်ပြီး ministry တွေမှာအတူတူဆက်ကပ်ပြီးနှစ်ပေါင်းများစွာအတူတူလုပ်ပြီးအဲ့တော့ spiritual loop ဖြစ်တဲ့အတွက်ကြောင့်တဲ့အဲ့ဒီလူနဲ့တွေ့တာနဲ့တန်းသိတယ်ဒီလူကငါ့ရဲ့မိတ်ဆွေဖြစ်တယ်။အိုးအချို့လူကြောင့်တော့သိတယ်တဲ့ spirit ထဲမှာဒီလူကတော့ယူရာရှကာယုတ်ဖြစ်တယ်။ဒါကြောင့်ငါတို့ငါအချိန်တွေအများကြီးပေးလို့မရ။ This spirit ထဲမှာသိတယ်။ဘာဖြစ်လို့လဲ I'm spiritual then you know it. But I know because I'm supernatural.Hallelujah. ချွတ်ပြောရင်မင်း perception ကမားတယ်။ဟုတ်တယ်ငါ့ရဲ့ perception မားနေတယ်။ဒါပေမဲ့ငါ့ရဲ့ reception ကတော့မမား။ဝိညာဉ်တော်ဘယ်တော့မှမမား။မင်းတဲ့ဝိညာဉ်လူဖြစ်ဖို့တော့လို့